့ချပြနေတော့အဲ့တော့ဇာယာမူကမလောက်ပြီးမှလဲပါဒကာကြီးဥစဉ်အထူးမပြောလို့ဘူးဒကာကြီးခင်ပြီးပြုတ်ပြီးပေါ်လုံးတနာလုံးနောက်ညဒီလိုစောက်ကြီးဒီစောက်ထုတ်တာပေါ့ဒေါက်တာနန္ဒမလာစောက်ကြီးတအားများတိတ်ကိုရာကြီးထောင်းကြီးညက်ကြရတယ်ပေါ့ဒကာကြီးအဲ့ဥစဉ်နဲ့ဆုံမှုတော့အဲ့တော့ဒကာကြီးလုံးလို့ရတာတခုလို့ဥစဉ်ဆမ်းမိတယ်အဲ့တော့တခြားပုံဘူးလို့ထုတ်လို့ဒီနဲ့ဇာယေးသူနဲ့ထုတ်လိုက်ရိုက်လိုက်မြတ်မြတ်အကုန်ယူတပြားမှန်းလည်းမပြီးနဲ့ဘာမှန်းလည်းမမျော်လိမ့်ဘူးအဲစာရေးကပါလေဥစဉ်ဘာမှန်းလည်းမသိချင်ဘာမှန်းလည်းမပြောချင်တခါကြီးရိုက်ပြီးတခါကြီးအောင်မြင်သွားရင်ဥစဉ်ဝမ်းသာတယ်ဥစဉ်အနေနဲ့ဥစဉ်ဘွားကိုသုံးချလိုက်တဲ့အတွက်သူတို့ကတမိုင်းတစ်ခုကြံတော့ဟာကြံပါဥစဉ်ဒါပဲစဉ်းစားမယ်လို့အဲ့တော့ငွေကြီးဘာညာဘာမှန်းလည်းမပြောလို့ဘူးတခါကြီး publisher ရှာရာဘာညာပေါ့လေဥတခါကြီးပြောတဲ့စကားကြီးလေတော်လေးပြည့်စုံတယ်တော့ဆုံးမောင်ကိုဟင်းနဲ့ပေါ့ကိုဟင်းလက်ကဥစဉ်အရင်သူမန်းနေရဥစဉ်ကိုပြီးတာစောက်ကလေး Facebook တောင်ပြန်လိုက်သေးတယ်ဥစဉ်သမီးလေးကိုပေးလိုက်တယ်အဲ့သူရေးပြတဲ့စာကိုသူရေးထားတဲ့ဘာသာပြန်လေးနဲ့တူပါလေအဲ့တော့နေဦးစင်းရင်းနှီးကြတာ2016လားမသိဘူးအဲ့မှာသူလက်မှတ်ကလေးနဲ့ဖုံးဖုံးအတွက်ဆိုပြီးတော့အဲ့ဒါလေးကိုဦးစင်းကရှိတော့အကူရင်းလက်ကြီးနဲ့ပိုင်နေပေါ့ဦးစင်းကစကားပြောကြည့်ဖုံးဒီစင်းမှာနောက်ပိုင်းမှာတူတော့အားမှာတဲ့ဒီတော့တွန်းဒကာကြီးစီစဉ်နေစီမစီစဉ်နေနေရတယ်အဲ့တော့သူညူကိုလေးဦးကိုလေးခုနအောင်ဘုနောအောင်မြင်ဘူးလားတယောက်ပြီးတယောက်တော့သူခြားလျှောက်ပြအဲ့တော့ဦးစင်းကအထူးမပြောလို့ดูลุลุสรอุโกลีก็หลွตท่าให้หลွตท่าได้อุเซนเนี่ยนอกจากตัวก็ပြောတာอะลูกบอกนี่ฉราบเป็ดตัวเราโอ้ก้าไม่ရှိတော့แล้วตีเอาดูอ้าตัวมาทุ่งไหนเนาะอูแม่มาท่าไหนเนาะอุกรันแลซี้ป้ายเนี่ยนี้เนี่ยล่ะดีลาลงแล้วไม่เอาแล้วดกายกูပြောได้ဇလန်းเนี่ยအကုန်ပါသွားပြီဆိုတော့သူ့ကိုလည်းอุเซนမမြင်ရသေးပါဘူးဒါပေမဲ့ तू อ่ะရှင်းနေတယောက်ဖြစ်တယ်လို့อ่าပြောငွေကြီးနဲ့ဘွားကို तू อ่ะအများကြီးဟိုတိုင်းမှန်ရပါတယ်အခုလဲ तू တင်းဘာယူသွားမယ် तू အိမ်ကြီးအိမ်တောင်းချီရောက်အောင်ပါไอ้งวยจีนเนี่ยปะทะหลุแล้วหนีไปอ่ะมาหลุเปียวๆเนี่ยบ่ายแล้วไม่ถึงกูจะติดอ๋อผิดတော့กูจะหลောက်ตัวบ่าวดิอ่ะตะไกပြောတာပြည့်စုံแน่ဆိုဥစဉ်เนเน่ติดတယ်သို့တော့ဥစဉ်เนเน่စဉ်းစားပြတော့ဓာရီကိုအခုလေ့လာတယ်ဘသားကိုလည်းဖမွဲ YouTube တွေဘူးယူနေကြည့်လို့ရတယ်ဖမွဲဘွားတခုတိဆောက်တာမသူကဒီအခုနာသူကကိုဗစ်နဲ့မှာติดတာဖမွဲကိုတခါကြီးติดတာအများကြီးစောတယ်ကိုဗစ်ကအနည်းဆုံး၄-၅နှစ်စောနေပြီခုနပြောရင်အခုနဘိုက်ဘော်ကလုတ်တဲ့ဥစ္စာဆိုတော့အဲ့ဒါဖမွဲโอ้นูเล่นตะคู่ฉะไปลูกอาโดมากกูน่ะลุกไปอยู่มั้ยสุดแล้วตานาด้วยลุกอ่ะอะกูเนี่ยตะอู้ฉะไปได้ใช่ดิเปล่าจินน่ะก็รอกูก็ลุยัดดิโหลุกตัวอ่ะใช่กูตะไกนี่ก็ตะคู่นี่ชอบไปแล้วกောက်ไปเลยป่ะอีนึงวินเนี่ยส่วนน่ะตูอ่ะมาตีนปองตองสู่เลยป่ะพมุงนี่พมุงสงฆ์เนี่ยมาไปดูว่าพมุงสร้างจีนน่ะจาไปแล้วอีนึงวินมาเนาะอีนึงวินก็ตีไล่ไปไอ้นั่นแหละพมุงอี้บัวดูว่ากูหนีไปป่ะสุดกูแลไอ้ลูกป่ะอุเซนนี่แหละဆိုင်နဲ့ဦးစင်းရဲ့ဟတ်ကိုမတိဘဲနဲ့ဝင်းစော်ကတော့သူဝင်းဖြည့်ချင်းပြရပါဦး။ဦးစင်းဝိုင်းဆဲကြလူနောက်ဆုံးတော့ပြန်တောင်းမှန်ကြတယ်။ဦးစင်းကတောင်းမှန်ခြင်းလိလေကောင်ဆဲခြင်းဆိုသူရဲ့စိတ်ပဲဆိုင်။ဘုံဘောကကိုယ့်အလုပ်ပဲကိုယ်လုပ်တယ်။အင်းနေဝင်လာကူညီတယ်။ကူညီတဲ့အတိုင်းကောင်းတယ်။အခုလည်းသူနဲ့ပြောပြပါလေ။အဲထပ်လည်းပြောပြပါလေ။အပြောချင်တာကခါကြီးရောအဲ့လိုပေါ့။မိုးပြဆိုနောက်တစ်ထပ်သွားအောင်ပါ။သူဘက်ကပြောတာလည်းရှိတယ်။ဘုံဘောလည်းသွားဖို့ရှိတယ်။အဲ့ဒါဘုံဘောပေါ်တယ်မှာဟတ်နဲ့ဘလုံးအခုတခါကြီးရဲ့ဟိုစာလေးမှာဟာတူဟာဖြစ်အောင်ဘုရားကြီးရေးတဲ့တွေးပုံလေးတရားဘာလို့လဲကူညီပါအောင်ကွာအလွန်ကောင်းပါလေအဲခုနပြောတော့ကိုမုန်းစီကတခါကြီးပြောတော့စာမုကဦးသိန်းတို့ပြောဆိုတော့မဟုတ်ပါဘူးပြီးလဲမပြီးနိုင်ပါဘူးယဟန်မှာဘာမှန်းလဲမလုပ်ပြသေးနဲ့ခမုန်းငွေလဲမကင်တော့ဘူးငွေလဲမပြီးပြသေးနဲ့တော့ဒါပေမဲ့တပြီတော့ခမုန်းဘွားထဲမှာသူဒါကြီးရင်းနဲ့ဒါကြီးလှုပ်စားလို့အကျိုးမြတ်မင်းသိန်း၄-၅တောင်တိတ်ငက်လောက်ရပါလေမင်းပိုင်ပါမယ်မှန်ပါအဲရုပ်ရှင်ကားလေးပဲဖြစ်ဒါမင်းတို့တခါကြီးတော့ပြောစရာမလိုပါဘူးကြိမ်းမှာတကယ်ကိုလူညံ့တဲ့အဲဘယ်လိုပြောမလဲဓမ္မရဲ့အမှုကြီးအများကြီးရှိပါလေ။ဥစဉ်ထင်တာကတော့အစကတော့အဲဥကိုလေးကအလွန်လောဘကြီးသလိုကြီးသူပေါ့လေ။အဲသူကဖုံးဖုံးပေးလာတဲ့သင်ကြီးနဲ့အဲ့ဒါကြီးလေ။ဟာသူကမပြည့်စုံဘူးအရှင်မြတ်ထောက်ပံ့မှာရတယ်။ဒါကြောင့်ဒီကိန်းနဲ့ဖုံးပြောကမှဖုံးကကဲထည့်ပြီးလိုက်မယ်လို့မမြင်ရသေးဘူးလေ။စိတ်လည်းမသိရသေးဘူးလေ။အခုလိုလာတွေ့လိုက်တဲ့အခါမှာအဲအမှန်တမ်းမြတ်ဟိုလက်တစ်ဖက်ပညာကွင်းတယ်လို့ပေါ့။ဘုရားထင်ရှားလာတာပေါ့ဆိုတော့အဲအဲ့တော့ငူအခုတော့ဦးစင်ပြောကြင်တာကတော့မှန်ပါဗျာရေးပြတာလဲကျေးဇူးတင်တယ်စိတ်ဝင်စားပြည့်တယ်လဲကျေးဇူးတင်ပါမှန်ပါဗျာလုံးတင်တာကိုလုံရင်းနဲ့ကိုယ့်ဟာကိုလုံယူကြမယ်ဆိုရင်အားလုံးကအလုံးဥပ္ပိမှန်ပါဗျာသူကအဲ့တော့ဒရိုက်တာတယောက်နည်းနဲ့တခါကြီးဦးသိန်းတို့ကလုံပြီးတော့သူလုံမယ်လို့ပြောတော့ဦးစင်လည်းမငင်းတာပါဘူးအခုနလူစာရေးဆရာကတခါကြီးနဲ့ပြောလို့ဦးစင်ကလည်းစာရေးကြဦးစင်ကဖီးရဲ့သူအဲခမင်းဆရာဒရိုက်တာဆိုပြီးဘုံတို့ကပါလာတာပေါ့မှန်ပါဗျာဘုံလူကတော့မကွေးမှာတော့ဒါလည်းဒါနဲ့ပတ်သက်တော်လေးစိတ်ဝင်တသားနဲ့အောင်မြင်နေကြတဲ့ဘဝတွေပေါ့မကွေးမှာတော့ဒါဒါအဲဘုံဘုံဒီမှာဒါဘုံဘုံဘုံရဲ့အုပ်ဘုံပါအုပ်ဘုံ
ไอ้โอ้ไอ้โอ้กูมาผมเตียนถ่ายแล้วไอ้มาอีมาสารณีบาผมพบเนี่ยบวชจองอ๋อๆผมยีราติมาอ๋อเออกูฟงเนี่ยมาปูบาแล้วบ่อ๋อๆๆเออดิมาเยีราผมพบเนี่ยณท่องณท่องกูก็กูเนี่ยผมมาซุงเนาะผมณท่องคนบ่กว่าไอ้มาผมเซเนดี้ยีปิดาบ่ผมปูอ่ะโลไซซีอ่ะไดรเตอร์เออยังเนาะมองเห็นจองเนี่ยหลุบบ่กว่า ตลอดเลี้ยงอุตส่าห์ไปมิรอติงอย่างซะอภัยมาวีลาอุเซนุไอ้มาเวลาไปแล้วมามาๆๆแซ่บกว่าเลยแซ่บจิบหมดเลยยกเชิงให้ไปแล้วดูนะเซนาแล้วก็อเมียนๆปีไปสู้ล่ะจิบโอเคครับพวกเอาล่ะที่พะเมียเนี่ยไม่มาสู้ไอ้หน้าใหญ่ตันจะสู้ตันจะหมดแล้วเขียงละมางูไฉดันเนี่ยไอ้สะแลนตู้ทำไมมาเยมอดันเนาะอ้ายไปมั้ยไอ้กาวพี่จะตะอากูเออนุปัญญาสิทธิ์นุปัญญาจี้ๆสัตว์ดีเลยไล่กาพี่ได้ทำไมตัว แต่นมุยกายอะไรตะทีเดียวเว้ยทําไมจ้องเสียซะแล้วตู้ด้วยไม่ชอบโลกด้วยลวนเอ้ยมีสัตว์ดีลุเอ่อตะแจยีลุเนี่ยพี่ปราหิตะอีอ่ะอุซิญญ์มาเต็มมาบวมมาครับตะคุลงปีสัตว์เลยอ่ะเนาะสงอุซิญญ์มีเนรมาเสร็จตัวเลยอุซิญญ์ก็เลยทับคนใหญ่ซาเกียอ่ะไอ้หลุบ่พ่อมันตาซินเนี่ยตัวแล้วพ่อมันสิไว้ตะมาโลกยောက်ลาละคาจาพ่อมันอ่ะปราหิตะณลุงหน้าก็เลยตีเลยอะกูรู้กูรู้พระกวินตาน่าซ่าช่วยพ่อมันหยอดเลยหลุดต
တွေသူမိလေးဓာတ်အကုန်လုံးကအဖုံးတယ်ဖုံးဥဆောင်နေပါတယ်အဲ့ပေါ်မှာမန်လဲတက်စရာမရှိဘူးတင်တာနိုင်တစ်ခုလုံးတည်ယူသွားရင်ပြီးပြီဆောက်တော့အဲ့ဆိုရှင်ကဘာကြောင့်လုပ်လဲဘုံတက်30နာမတီတရားလေးတန်းလိုက်တယ်ဒါကဘုံလို့ဆိုဟာဗာပြီအကုန်လုံးကကြောင်းမှန်ဖြစ်သွားတယ်ဘုံတို့တည်နေတဲ့တဏှာကိုကြီးရဲ့လောကကြီးမှာတဏှာကင်းတဲ့လောကရှိတယ်အဲ့တော့အများပြောနေတာမှန်ပါအဲ့ဒီမှာဘုံဘုံရောက်တယ်အဲ့တဘောကိုဘုံတည်တယ်သူအဲ့တိုင်းမနေဘူးဒါကြောင့်တဏှာရှက်နေတဲ့လောကကြီးမှာတဏှာကြောင့်လိန်သားလေးညာသားလေးတထားလေးပုတ်ထားဖြစ်အကုန်လုံးအဲ့ဒါရဲ့ကင်းတဲ့နေမှာတကယ်ကိုဘုံမှာဒေါသရဲ့အပြည့်ဆိုချင်တယ်မှာငင်းငင်းနဲ့အပြည့်ဆိုဘုံမှာလောဘရဲ့အပြည့်ဆိုတစ်ဖက်မှာငင်းငင်းအပြည့်ဆိုဘုံမှာမောဟရဲ့အပြည့်ဆိုတစ်ဖက်မှာငင်းငင်းပြည့်အဲ့တော့ငင်းငင်းသောဆုံးနေပါတယ်ဒါကြောင့်ခုတခါကြီးပဲပြောပြောခုနငွေကြီးရဦးစနဲ့ပါမမဆိုင်ဘူးမှန်ပါဘူးခုနလိုအဲ့ဒါတွေကဘုနာလေဖုံးမကြောကြောက်တာကြီးရင်းပြီးတော့လုံမှလည်းမဟုတ်တော့ဘူးမှန်ပါဘူးဖုံးအခုလုံနေတဲ့ဘူးလို့ရအခုဥကိုလေးကြောင်မှာပေါ်ရမှာပါပါတယ်ဒါကြောင့်ပါပါတယ်ဒါလေးကို Facebook တက်တာစိုက်တယ်ကြီးမြင်းနေပြီဒါကြီးတော့မပြောက်ပြန်လဲပြီးတော့တက်ပြန်သွားလည်းမတက်နိုင်မှန်ပါအလုံးကနေဆိုင်ဘုံဒါလေးစီထားတယ်မှန်ပါအဲ့တော့ဒါကြီးလုံပြီးတာအခုပြည့်စုံနေခုနစကလုံးလေးပြောတာဦးစင်းရဲ့ဆိုင်ကိုဝင်ကြည့်အောင်ပြီးဥစမအရင်ကတက်ကြီးရဲ့လက်ကြီးတစ်ခုရှိတယ်မှန်ပါဘုရားကိုဒါနာဆောက်ချော်ရုပ်ဖွဲ့အဲ့လင်းကြီးတအားကြိုက်နေတဲ့အချိန်မှာပဲဒီอีอีเนาะอ๋อเฟ้ยอ่ะข้องๆเจ้าก็เหมี่ยวเนี่ยลาไปพ้นสมลาไปแล้ววีกูเหมือนสุโลเนี่ยเก็บตัวอ๋ออะกูสไครบาอะกู80นิบาชื่อเนี่ย69ตัดมา10ล้านมีสิพ้นนี้แล้วก็มาเดี๋ยวมันไม่ชื่อจ๋าอู้มาๆไอ้ตัวพ้นกูกูไปตินท้าอยู่ล่ะอะไรนี่กู4กูแล้วกูพ้นเล่นควยนี่แหละบ่ไอ้กองนี้อ่ะนอกตะคู่ควยไปไอ้เล่นกูจะปล่อยตัวละกูพ้นๆเล่นกูเพ็ดไปละไอ้กองนี้เว้ยไอ้พระองค์ตามมาสร้างชอยตัวๆควยเลยอ่ะอะกูนอกตัดดอกนี่เล่นตรงมาพ้นๆရှင်အကဒမောင်လူကြီးများမယ်ပေါ့စကားပါမကျန်တဲ့ဥစ္စာပါမှမရှိပါဘူးလုံးလုံးနဲ့ဆက်မထည့်ဖြစ်ဘူးရိုးပြောင်းတော့အဲ့ဒါလေးလည်းဘုံအသက်ပဲနောက်ဆုံးဘုံရောနောက်ထပ်ရှိတယ်ဟိုရင်တော့ဘုံအမေရိကသွားခဲ့တယ်ဒီကကဝက်စ်ကိုမြောက်ဘူးဦးနောက်အမေရိကအကြောင်းမြေဥစ္စာကနေဒါဝန်2လလောက်နေတယ်အဲအမေရိကမှာ6လလောက်နေတယ်ဂျပန်ဟောကျန်တဲ့ခီးသွားလာတယ်တလားအဲ့တော့9လလောက်ကျန်တယ်ဘာမှပြီးတော့ခွာဦးတယ်မှန်ပါဆိုတော့အဲ့တော့ကမ္ဘာနိုင်ငံကြီးကြီးကိုသွားလာတဲ့အခါလည်းအမြင်တစ်တည်းတားရတယ်ဒီနော်တိုင်ကြီးခုနဟိုမှာပဲပြောခဲ့တယ်။ထာဝရလီစိတ်မကောင်းကြနဲ့ရှုံးလိုက်တာပြန်ဆုံး။အဲ့တော့ဒကာကြီးကလှုပ်ဆောင်နေတဲ့အခုမှာပြီးတော့ဘာဖြစ်ချင်လဲ။ဘာလှုပ်ချင်တယ်လဲဦးဇင်းကချပြပါ။ဦးဇင်းနဲ့ဒကာကြီးကပြေးမဲ့ဒီဆောင်ကလေးကိုအချိန်ပြေးပြီးတကယ်လည်းဖတ်လိုက်ချင်ပါ။မှန်ပါဗျာ။မှန်ပါ။နောက်ပြန်ဦးဇင်းရဲ့အလုပ်ကတော့ဆက်သွားနေမှာ။မှန်ပါဗျာ။မှန်ပါ။အဲခုနဘောမေတ္တာရှင်ရွှေပြည်တော်လို့ဘောဟိုဘဝကြီးတအားကြီးလှနေပြီတမဝုန်းကမိမကြီးဘဝပြက်အခုဟာကော်ကြီးလေဒါဘုံဘုံတန်တာမြင်တာရှင်တကယ်ကိုရည်ရည်ဒီထဲမှာတော့ပါပါပါအဲ့တော့ဟိုမမတည်တည်မဟုတ်ဘူးအဲ့တော့ဒီမတယောက်အကြောင်းဒီမပဲချီးကျူးရတယ်ဆိုလို့ပဲမှန်ပါအလွန်တန်မိုးရှိတယ်ဆိုမှလည်းဖြစ်ဖြစ်သွားတယ်ဘုံကပြောလို့လို့မရဘူးအဲ့လိုပေါ့ဆိုတော့အခုလေအဲဒရိုက်တာကူကူလေးရဲ့ဘဝနဲ့ဒရိုက်ကူလေးအကြောင်းမှတ်တမ်းလေးတင်မယ်ဆိုလို့ပဲအခုတခါကြီးပြောလိုက်လေတော်တော်လေးတော့ပြည့်စုံတယ်နည်းနည်းအရေးကြီးတာတခါကြီးမှအဲနှလုံးအိမ်မှာတီရောဓမ္မောက်ဒီစားပါဦးစင်တော်တော်များများသောလူကြီးနဲ့တူ
နှလုံးအိမ်မှာဒီရဓမ္မမရှိဘာမှမပြောဘူးဥစားနှလုံးအိမ်မှာဒီရဓမ္မတွေပြောတာကချူပြီးတော့သူကဘလို့ခေါ်ရမလို့လီးရမလဲနောက်ကျတော့ဓာတ်နဲ့ထုံနီပေါင်းမျိုးစုံသုံးတတ်တယ်အခုဒီကကြီးစီကအခုတိရအဲ့ဒါလေဟုတ်အဲ့ဒါဒီပြောရရှောက်ခဲ့တဲ့အကြောင်းအရာတွေမှာနောက်ဆုံးဒီရှင်မယားကိုဟုတ်ဘယ်လိုရေးပေးမယ်လို့ပြီးတော့စဉ်းစားထားတယ်ဆိုတာဒီချက်ပြီးတော့ဘယ်နည်းလေးရှောက်ချင်လဲအဲ့ဒါဆိုတကယ်ဒီနေ့မီးတော်လာရယူသားဆောင်ဝန်ထားမယ်ဆိုရှင်ဘုရားကြီးကဘယ်တော့ရရမယ်ဒီအလုပ်ကြီးကငါရအောင်လေးမယ်ဆိုစိတ်လုံးဝမရှိပါဘူးဟုတ်ဟုတ်မရှိမင်းနဲ့ဒီတော့ဒီလိုစူးစားထားပါတယ်ဆိုတာလေးလာပြတာရယ်နောက်ပြီးတော့ဒီတော့တို့ညီကိုရားထဲမှာအဲ့လိုကွဲလွတ်ချက်တွေရှိပါတယ်သူ့လိုဒီတော့မဟုတ်ပါဘူးဆိုတာလေးအင်ပြချင်တာပါပဲဗျာအဲ့တော့ခုနဒုတိယကိစ္စဒီဟာကိုရေးမယ်ဆိုတော့မင်းဘယ်လိုစဉ်းစားထားလဲဆိုတော့တစ်ခုလေးပဲတပြည့်တော့ပြောချင်ပါတယ်ဗျာရှင်ဘုရားဟိုဒီစကားကအနိဋ္ဌယောဇနာဖြစ်တဲ့အတွက်တပြည့်တော့အသုံးနှုံးလေးများပွားသွားရင်ရှင်ဘုရားပြီးတော့ခွင့်လွှတ်တော်မူပါလို့တပြည့်တော့ကျေတည်ပြီးတောင်းပန်ထားပါဟုတ်ဗျာပြောရတော့ပြောကဲကွာမင်းတို့ဒီ rubber chuck ကိုရောင်းပြီးတော့မင်းတို့စဉ်းစားကြည့်တကယ်လို့များအဲ့ဒီလူတွေကသူတို့ဆက်ယုံရနေပေါ့ဆရာဝန်၃နဲ့ surgical glove ညှုပ်ရင်သူအခုတထောင်ဆိုတထောင်မှုမြတ်တယ်ဆိုတော့စောစောကယူသိကဒီဘောအတော့ကြောက်ပါဘူးဒီလိုအဲ့လိုပြောင်းမယ်လို့စိတ်ကူးပါတယ်ဗျာဒါပြီးတော့နားထောင်သွားရင်လည်းဒါဆိုငါတလူလုံးပဲအဲ့လိုဗျာအဲ့လိုမျိုးတွေအများကြီးပဲအဲ့ဒါဒကာကြီးရဲ့ပညာပဲဟုတ်ပါဒရိုက်တာကူကူလေးရဲ့စွမ်းအားဟုတ်ပါဗျာဟုတ်တော့မလားလူတွေများမြင်တဲ့အနီယိုဒကာကြီးအဖြူလို့ရအဖြူကိုအနီလို့ရတေးကြတစ်ခုကဒကာကြီးရဲ့ဟာထဲမှာနှလုံးသားမျက်နှာသွင်းစိတ်နဲ့လုံးမှန်ပါဗျာဟုတ်လားကြောက်တဲ့ချမ်းမဲ့စိတ်နဲ့မဟုတ်ဘူးအရမစိတ်ကူကြိုင်နေမှာဓမ္မစိတ်နဲ့ဒါကြောင့်လူတိုင်းမှမတွေ့ရဘူးလူကကိုမလုံးနဲ့သူများကြတွန်းချကြတယ်အခုခုကြအမြဲတမ်းမြောက်ကျင်တာအတုကံသနာပရဝမနာဘုံဝင်မကြတဲ့ဟာလေးတွေပြီးတော့ရှောက်ကန်းလို့ပြီးပါဟုတ်ဟုတ်ပြောပါရပါတယ်အတိတ်ကိုပြန်ကြည့်ရင်အတ္တရာတိတ်အနာဂတ်ကိုပြန်ကြည့်ရင်ဘာလဲအုပ်စီတာနေစီဘာလဲမို့ပြောရဆရာသိစရာကြီးဥတည်ဦးအဲ့တော့သူပြောတယ်တမင်သူပြောမှားနေဘုံဘုံလည်းမှားတဲ့ရောင်ထောက်ပြတယ်အဲ့ဒါမျိုးကြီးဒီလိုကြားတဲ့ခါကျဒီဒိဋ္ဌိတရား62ပါးမှာတရားဟောတာလားဥတည်ဦးဥတည်ဦးမြေမှာသိစရာတော့သူတခုံးပါသွားတယ်ရှင်ဗျာဒီလိုတော့တာမန်ကောင်ဖို့ဘူးလို့အာပြီးလိုက်ပါပြီးလိုက်ပါအဲ့ဒီဖလောဆိုပြီးကိုင်ပြီးတော့များငါကဆရာတော်ကိုပြန်ပြောရေးတာဒီလိုတော့အော်ချာလို့များအဲ့ဒါရှိတယ်ဆိုသူကသူဝိရဝတာမန်ကောင်မဟုတ်ဘူးဗျာဒီဟာတွေကိုအရန်ကျွမ်းနေအရှင်မြတ်လေးလာလိုက်ပါအဲ့လိုလားအဲ့လိုမျိုးကြာပြီးတော့ဗျာဗျာဝိရဝဆရာကိုကြည်ညိုတဲ့စိတ်နဲ့နားထောင်တာဒါမျိုးရှိတယ်ဟောဒေါ်ကျင်းစိန်ပြောတာတွေပြီးတော့နားထောင်ပြီးဟိုနှောရွှေကျော်ပြောတာကနှောရွှေဗျာဖယားမှာတက်ကြရရှိဟာအရှင်မြတ်အဲ့လိုပြောလို့တပည့်တော်အဝိဇ္ဇီကိုဂျိုးကတ်မယ်ဆိုကတ်ခံမယ်ဟာသွားပါရောဆရာတော်တော်တော်တင်းကြီးကနေလာတယ်။ငါသာဆရာတော်ဖြစ်ချက်ချင်းထကန်တယ်။ပြီးတော့မခံမရနိုင်ဖြစ်တယ်ဗျာ။အဲ့တော့အဲ့ဒါမျိုးတွေအများကြီးတွေ့ရပါတယ်။နောက်လည်းတွေ့ရအောင်ပါ။ဒီလူတွေရဲ့သိုးသွမ်းလာတဲ့ဇယိုက်တွေအမိုက်တွေဒါပေမဲ့ဒီလူသာသနာတော်တန်ရှင်းတည်တဲ့ပြန်ပွားရေးရနေပြီးတော့ဂိုင်းကောင်းဆိုတန်ခတ်မဟာလာရဲ့ကပွဲဓမ္မဝိနည်းစရာကျင်းပပြီးတော့ဆုံးပြပေးလိုက်တဲ့ပါရင်းနဲ့အရမဆူရာကိုလက်မခံမင်းနဲ့လက်မမထိုးမင်းနဲ့မင်းတို့ငါ့ကိုထောင်ချမှာချရရပွားတယ်ဗျာ16နှစ်နေဆိုတာထောင်ချံကိုအပြုံးမပြတ်ခံသွားတဲ့ပုပ်ကူမြူးနေတောင်ဆရာတော်တန်းကြီးခံပြီးတွေ့နိုင်ကြတာအဲ့ဒီပါရမီကိုပြီးတော့အများကြီးကြောက်ပါတယ်ဗျာကြီးစားပါတယ်ဗျာအဲ့လိုစကားကြီးတော့ပြောလို့တော့ပွားလက်ခံရင်းဆိုတော့စကားအလုံးမြတ်တယ်ပါမဆိုတော့လေခုနကဆရာပေါ့မင်းတို့ရဲ့ဆရာတကယ်ကြီးကိုလေးရဲ့အပြောရစကားမှာဒါကြီးရင်းနဲ့မှာအငြင်းရန်ကင်းအောင်နေတဲ့ဒီကဓမ္မစီမီလေးဒီကြိုင်းမှာရှိတယ်ပေါ့စကလုံးနဲ့မဟုတ်ပဲနဲ့ဒါတကယ်လည်းပါလို့ခေါ်ပါတယ်အမှန်တကယ်ဦးဇင်းလူကြီးတော်မင်းများအသက်အရွယ်ကြီးရင်လာတွေ့ရတာပဲခုနလိုပေါ့ကိုယ်ကောင်းပြောတာမဟုတ်ပဲနဲ့ဒီကြိုင်းရင်းနဲ့မှာဒါအရှိကိုတည်ရလို့ဒါကြီးဦးသိန်းတို့နဲ့ရောပတ်သက်လို့တော်မင်းများတည်လာတယ်ပေါ့ဆိုတော့ရုပ်ပင်ဆိုတဲ့ကောင်ပေါ့တို့တူရကိုဇလန်းနေရကိုမှတကရေးစချာတော့မချတော့တိတ်ကြံတော့နောက်ဆုံးလင်းနေတဲ့အလင်းလေးဒီအချိန်မှာအကောင်းဆုံးလုတ်သွားမယ်ကာလမှာအဲအမြင်မြူးမြူးချတဲ့မှာဦးစင်းကတော့
လုံတနာကိုလောက်ကြပါလုံအထာနဲ့အတူလုံနေတဲ့အပေါ်မှာပုဂ္ဂိုလ်ကအတိနဲ့ရှင်းနေတဲ့အတွက်အခုဦးဇင်းတော့ဒီစောက်ကလေးခဏငါထားခြင်းနဲ့ပြီးရင်တကာကြီးကိုဦးဇင်းကိုလည်းအင်းကိုလာဖို့မှာဒါတို့သူမျိုးနဲ့လည်းအတူတွေ့ရရင်နဲ့အဲ့မှာလာရင်နဲ့သူတွေထပ်လေပြောခြင်းပါဟုတ်ပါဗျာဒီနေ့အခုပြောလာတဲ့ကိစ္စထဲမှာအခုဒီစောက်သုံးကိုဦးဇင်းအကဲခတ်ပေးရတယ်ဒါတာရုပ်ပြန်ယူထားလိုက်အောင်နော်ဟုတ်ပါရဲ့ဒီလိုလုပ်ဖို့ဖုံးပါတဲ့ဟာကြတော့ကတ်ခဲ့ဟိုဖြူကတင်ရမှာဒါစာပေမှာတင်ရမှာဟုတ်ပါပြီဒီလိုဒီနေ့စာပေမှာတင်မလို့ခင်ဗျာဟောဟောဟောဟိုကရောမန်ပါတဲ့စာကိုကတ်ခဲ့ဒီနေ့တော့ကရောမန်မှာပါကရောဗန်အဲ့တခုမှပဲတော့ပါမယ်ဟိုမှာပါအဲ့မှာလည်းမပါဟောမင်းကအဲ့ဒါကိုတော့ကလုံးမပါဘူးဗျဟုတ်တယ်မင်းကဒီထုတ်တော့မကြည့်လိုက်ဘူးအေးအဲ့ဒီမှာလည်းမပါဟာရရင်မင်းကုမောရရပါတယ်ကဲတော့ဘုကမဒါပဲဒါပြန်သေးအဲ့ဒါပြန်သေးဒါချက်အဲ့ဒါကကောင်းတယ်အဲ့ဒါအဒါပဲထားခဲ့ဘောင်းအဲ့ကွာကြအောက်ကမစာရွက်ပြန်ပြီးတော့ကတ်ထားဟုတ်ကတ်ထားဒါဒါမို့ဖတ်ရုံမို့ကိုစာဦးကတော့တပြီတော့ပြန်ယူမယ်ပြန်ဟုတ်ပြီမာပြီမာပြီမာဟုတ်တမားတော့ရရပြန်မင်းနနာတော့နနာမနာကိုစာဦးကတော့ပြီတော့ကတ်ခဲ့တော့ယူရမှာပေါ့ဒါကြီးကတန်ဖိုးလေးကြီးတယ်လူကအဲ့တော့ဦးညွန့်သူပြောတာပေါ့အဲ့လိုအဲ့စာအုပ်လေးထုတ်ရောင်းရတဲ့အချိန်မှတ်တယ်အချိန်မှဘာမှမလုပ်ဘူးယူလိုက်တော့ဟုတ်တယ်လေဖုန်းပြောတာရှင်းရှင်းလေးရတော့ဟိုဒီစောက်ကိုထုတ်ထုတ်ပြီးရောင်းပြီးတော့အကျိုးမဲ့တင်နဲ့ကြောင်းစောက်အမကားစီရမဟုတ်ဘူးအာမမလို့ဘူးတခါကြီးသာယူတခါကြီးလုံနိုင်တဲ့လူရှာလိုက်ဟိုစာရေးဆရာကမပြောနဲ့တခါကြီးပဲပေးလိုက်ဟုတ်တယ်မလားအဲဖုံးဖုံးဤကတိကဖုံးဖုံးနဲ့တထင်းပေါ်လာခဏခဏဘုရားကိုင်းတာနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာတာနာတည်တမ်းရေးအတွက်ကြိုးစားဆောင်ရွက်နေနှစ်မီဒီယာစနစ်ဖြင့်သီလဝါဒဗုဒ္ဓသာနာတော်တုတ်တက်စီပင်အောင်ဆောင်ရွက်ပြီ။၃အမျိုးဘာသာသာနာတော်ခုရုံးလို့ဖြင့်မိမိကောင်းစားရေးအတွက်စော်ကားနှောက်ရက်ဖြစ်စည်းသူများကိုဖော်ထုတ်တားဆီးကာကွယ်ပြီ။၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထုတ်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကျိုးစားဆောင်ရွက်သွားပြီရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာတာနာအတွက်ဆောင်ရွက်နေပါလေ